အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီနေ့ Illustrator မှာမိတ်ဆွေတို့လေ့လာမှာကတော့ကျွန်တော်တို့ Width tool လေးကိုတစ်ချက်လေ့လာကြည့်ရအောင်ပေါ့နော်ဒီ tool อ่ะဆိုလို့ရှိရင်ဒီ tool ကိုတက်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ဘာတွေလေ့လာလို့ကောင်းလဲဆိုလို့ရှိရင် design ပိုင်းရင်ဆွဲတဲ့အခါမှာအဓိကဒီဘက်က tool လေးတွေကိုအတိထားမယ်ဆိုလို့ရှိရင်ကိုဘယ် design လာရင်ဘယ်လိုဆွဲရမလဲဆိုတဲ့နည်းလမ်းလေးကိုသိသွားမှာမဟုတ်လားဒါဒီနေ့လေးကျွန်တော်ကနေပြီးတော့ဒီဘက်မှာ Width tool ဆိုတာလေးကိုတစ်ချက်သွားကြည့်ကြအောင်ဒီတို့ကတအားကြီးဟိုမှာအသုံးဝင်တဲ့တိုးတစ်ခုဖြစ်ပါလိမ့်မယ်နော်အခြေခံအစားကနေပြီးတော့မလေ့လာရတဲ့သူတွေဒါတွက်ဆိုလို့ရှိရင်ကျွန်တော် YouTube channel မှာသွားပြီးတော့လေ့လာလို့ရပါတယ်နော်ကျွန်တော်ဒီဗီဒီယိုရဲ့အောက်မှာ link ချပေးထားပါမယ်โอเคဒါဆိုရင်ကျွန်တော်ကနေပြီးတော့ပထမဆုံးဒီ tool လေးကိုလေ့လာဖို့အတွက်ဆိုလို့ရှိရင်ကျွန်တော်ပထမဆွဲထားတဲ့ဒီကောင်လေးတွေကို delete နဲ့ထုတ်လိုက်ပါမယ်နော်โอเคဒါဆိုရင်ဒီ tool လေးကဘယ်မှာသုံးလို့ရလဲဆိုလို့ရှိရင်တကယ်လို့ဒီလို brush tool လေးနဲ့ဗာနဲ့ဆွဲတယ်ဆိုလို့ရှိရင်သူကအလုံးမလုံးပါဘူးเนาะသူဒီ tool ကိုသွားပြီးတော့ဆွဲမယ်ဆိုလို့ရှိရင်သူကဒီဘက်မှာ cancel လုပ်ထားတာကိုတွေ့ရလိမ့်မယ်နော်ဒီဘက် channel မှာသူကအလုံးလုံးခွင့်မပေးတော့ဘူးโอเคဒါဆိုရင်ကျွန်တော်ကဒီကောင်လေးကိုဘာနဲ့တွေးပြီးတော့သုံးရလဲဆိုလို့ရှိရင်ဒီဘက်မှာ pan tool ဆိုတဲ့နေရာလေးနဲ့သုံးရပါမယ်နော်pan tool လေးကိုသုံးမယ်ဆိုလို့ရှိရင်ပထမဆုံးကျွန်တော်လမ်းကြောင်းတစ်ခုခုဆွဲကြည့်မှာပေါ့နော်ဒီဘက်မှာရှိတဲ့ဒီကောင်လေးကိုလမ်းကြောင်းတစ်ခုဆွဲလိုက်မယ်အဲဒီကောင်လေးကိုမှတဲလိုချင်တယ်ဆိုလို့ရှိရင် keyboard က shift key လေးကိုဖိပြီးတော့ကိုကနေပြီးတော့လက်တဲ့ကိုကြိုက်တဲ့နေရာမှာတစ်ချက်နှိပ်လိုက်ပါဒါဆိုရင်ဒီကောင်လေးကတဲဖြစ်သွားပါပြီပေါ့နော်โอเคဒါလေးကမြည့်ဖြင်းတွေရှင်းတဲ့အခါကျွန်တော်ကနေပြီးတော့အဓိကသုံးရမှာပေါ့နော်ဒါတန်တန်ကြီးသွားတဲ့အခါကျွန်တော်ကဒီကောင်လေးတွေမြင်းလေးတွေကိုတစ်ဖြောင်းလေးသွားခြင်းတဲ့အခါအဓိကသုံးမှာပါနော်ပြီးတော့ရင်ကျွန်တော်တို့ဒီကောင်လေးကဒီမှာနောက်မှာတွေးလို့လိုက်နေတယ်ဆိုလို့ရှိရင်ဒီကောင်လေးကို keyboard control key လေးနှိပ်ပြီးတော့လွတ်တဲ့နေရာမှာတစ်ချက်နှိပ်လိုက်ပါဒါဆိုရင်ကျွန်တော်ဆွဲလိုက်တဲ့မြင်းချောင်းလေးကဒီဘက်ချမ်းလေးမှာရောက်သွားပါပြီဒါဒီကောင်လေးမှာကြာလို့ရှိရင်ဒီဘက်မှာစတုပ်ကျွန်တော်ကဒီမှာ free ဆိုတဲ့အရာလေးကိုကျွန်တော်ယာယီခဏပိတ်ထားလိုက်တာပေါ့နော်ဒီဘက် channel မှာဒီစတုပ်ဆိုတဲ့အရာလေးကိုပဲကျွန်တော်ဖြစ်ထားတာပေါ့နော်ဒါဆိုရင်ကျွန်တော်ကဒီဘက်မှာစတုပ်ရဲ့အထူပါကိုကြတော့ကျွန်တော်ကိုကြိုက်တဲ့လောက်ထားလို့ရပါတယ်20ထားမလားဒါဆိုရင်နည်းနည်းကြီးသွားမှာပေါ့နော်ဒီစတုပ်မှာလည်းကျွန်တော်ဒါတစ်ခါတည်းအယောင်တယောင်လေးယူလို့လည်းရတယ်သူတွေမှရိုးဆက်ထားတဲ့ gradient အယောင်လေးတွေလည်းတစ်ခါတည်းယူလို့ရမှာပါနော်ဘက်မှာဆိုရင်ကျွန်တော်ယူထားတဲ့ရိုးဆက်ထားတဲ့အယောင်လေးပါတကယ်လို့မိတ်ဆွေတို့မှာဒီ bowl လေးမှာ gradient အယောင်မရှိဘူးဆိုလို့ရှိရင်ဘယ်ကသွားယူလို့ရလဲဆိုလို့ရှိရင်ဒီဘက်မှာ sweet library ခြေကသွားယူရမှာမနော်ဒီဘက် channel လေးမှာကျွန်တော်ကဒီမှာ gradient ဆိုတာလေးကကိုကြိုက်တဲ့ဒီဘက်က color vision တစ်ခုခုယူလိုက်မှာမနော်ဒီဘက် channel မှာနှိပ်လိုက်ရင်သူတို့ပေးထားတဲ့ဒီကောင်လေးတွေကိုတစ်ခါလေးတန်းနှိပ်ပြီးတော့သုံးလို့ရမှာမနော်သူတွေမဟုတ်ကျွန်တော်ကနေပြီးတော့ဒီဘက် channel လေးကဒီအောင်လေးကိုကျွန်တော်ကစတုပ်ယာယူထားတာဖြစ်တဲ့အတွက်ဒီဘက်မှာ free ဆိုတဲ့အရာကိုပိတ်ထားတာပေါ့နော်အဲဒီကောင်လေးမှာကျွန်တော်ကဒီဘက်မှာဒီမှာလေးယူလိုက်လို့ရှိရင်သူကဒီအောင်လေးကျွန်တော်ခုနကယူလိုက်တဲ့ဒီအောင်လေးကျလာပြီပေါ့နော်နောက်ထပ်ယူရှင်လဲဆိုလို့ရှိရင် switch ထဲကိုသွားပါ switch library ထဲမှာကျွန်တော်ကဒီမှာ gradient ဆိုတဲ့နေရာလေးကိုသွားပြီးတော့ကိုကြိုက်နှစ်သက်တဲ့ဒီဘက်ကအရာလေးတွေကိုစနှိပ်ကြည့်ပေါ့နော်အဲဒီကောင်လေးတွေကယူလို့ရပါတယ်အဲဒီကောင်လေးကိုမှကျွန်တော်တို့ဒီဘက် channel မှာဒီဘက်နှိပ်လိုက်ရင် feed ထဲကိုပဲသူကဝင်သွားတာနော်ဒီဘက် channel မှာလည်းကျွန်တော်တို့ယူလိုက်တဲ့ကောင်ဒီကောင်လေးရလာအဲဒီကောင်လေးရလာပြီဆိုမှကျွန်တော်ကနေပြီးတော့ဘာလုပ်မှာလဲဆိုလို့ရှိရင်ဒီဘက်က width tool ဆိုတဲ့ကောင်ကိုတစ်ချက်သွားမှာပါနော်ဒီကောင်လေးမှာကျွန်တော်ကဒီမှာကိုကြည့်ချင်တဲ့ကောင်လေးတွေကိုအဓိကအကျေတာပေါ့နော်ဒီကောင်ကျင်းတာတော့ကျေတာတော့အဓိကလုပ်လို့ရမှာโอเคဒီကောင်လေးကိုဒီဘက်ကကျင်းလိုက်တယ်ဆိုပါစို့ပြီးတော့ရင်ကျွန်တော်တို့ဒီ fashion လေးကနေပြီးတော့ခြေလိုက်တယ်ပြီးရင်ဒီ fashion လေးကနေပြီးတော့သူ့ကိုကျင်းလိုက်တယ်ကိုကြိုက်တဲ့ဒီလိုလေးတွေအဆွေလို့ရမှာပေါ့နော်ဒီကောင်လေးကိုလည်းကျွန်တော်ကနေနေခြေလိုက်တယ်ဆိုပါစို့ဒီကောင်လေးကိုလည်းကျွန်တော်ကကျင်းလိုက်တယ်ခြေလိုက်တယ်ဒီလိုမျိုးတွေ line ပုံစံလေးတွေအဓိကလုပ်လို့ရမှာပေါ့နော် line လေးပုံစံလေးတွေဒီအတန် line လေးပုံစံလေးပေါ့နော်ဒီလိုပုံစံလေးတွေလုပ်လို့ရတယ်ဒီ design ဒီတစ်ခုပဲလုပ်လို့ရတာမချန်တဲ့ကောင်တွေလည်းကျွန်တော်ကလုပ်လို့ရမှာပေါ့နော်โอเคအဲဆိုရင်ဒီကောင်လေးကအချေဒီကောင်လေးတွေကိုဆွဲလို့ရမှာပါโอเคနောက်ထပ်အဝိုင်းတစ်ခုလိုက်ပါမယ်နော်ဒီဘက်မှာ level 2လေးတစ်ချက်ယူလိုက်မယ်ပြီးတော့ရင်ဒီဘက်ချမ်းမှာလည်းကျွန်တော်ကအခုနကယူထားတဲ့ဒီဘက်ကအယောင်တစ်ခုခုကိုအဖြတ်ပြီးတော့ယူလိုက်မှာမနော်โอเคပြီးတော့မှကျွန်တော်တို့ level 2လေးကိုတစ်ချက်သွားလိုက်မယ် level 2လေးရလာပြီဆိုလို့ရှိရင်ဒီကောင်လေးမှာလည်းကျွန်တော်ကနေပြီးတော့
ဒီစကဲညီညီအဝိုင်းလေးရဖို့အတွက်ဆိုလို့ရှင် keyboard ကချစ်ကီးလေးကိုတစ်ချက်နှိပ်ထားပေးရမှာမနော် keyboard ကချစ်ကီးလေးနှိပ်ထားပြီးတော့ကျွန်တော်တို့ဒီမှာအဝိုင်းညီညီလေးရတယ်အဲ့ချစ်ကီးလေးနှိပ်ထားပြီးတော့ကျွန်တော်ယူလိုက်မယ်ဆိုလို့ရှင်ဒီပုံစံလေးရလာမှာပါအဲ့ဒီခါကျမှကျွန်တော်တို့ဘယ်လိုပုံစံမျိုးနဲ့သွားမလဲဒီ function လေးမှာကျွန်တော်တို့ဒီ width tool ဆိုတဲ့ကောင်ကိုတစ်ချက်သွားလိုက်မယ်ပြီးတော့ဒီကောင်လေးနဲ့ကျွန်တော်တို့ကိုလိုချင်တဲ့လောက်လေးဒီပုံစံလိုချင်တာလားဒီပုံစံလိုချင်တာလားကိုကြိုက်တဲ့ပုံစံလေးတွေကျွန်တော်တို့သွားလို့ရမှာပါနော်အဲဆိုရင်ဒီကောင်လေးကကိုဆွဲလိုက်တဲ့ဒီကောင်လေးဆွဲလိုက်ပြီဆိုလို့ရှိရင်နည်းနည်းတော့ကြည့်လို့ကောင်းသွားတာမနော်ဒီကောင်လေးမှလည်းဒီလိုမျိုးတွေဖြတ်ပြီးတော့ဆွဲလို့ရသေးတယ်ဒီလိုလေးတွေဆွဲလို့ရတယ်ပြီးတော့ဒီ function လေးကကြည်မလားဒီလိုလေးတွေကြည်အမြင့်ဒီလိုလေးတွေဆွဲလို့ရမှာပါနော်ဒါကတော့ကျွန်တော်ကယာယီပြတာဖြစ်တဲ့အတွက်ဒီလိုလေးတွေပြန်ပြီးတော့ဆွဲလို့ရမှာပါနော်ဒီကောင်လေးတွေကိုဒီလိုလေးတွေဆွဲလို့ရတယ်โอเคဒါဆိုရင်နောက်ထပ်တစ်ခုကကျွန်တော်လမ်းကြောင်းတစ်ခုခုပို့လိုက်ပြီဆိုပါစို့โอเคဒီလိုလေးတွေသွားလို့ရမှာမနော်ပြီးတော့ရင်ဒီဘက်ကဒီလိုလေး꿰လိုက်မယ်ကိုမှစိတ်ကူးရှိရင်စိတ်ကူးရှိသလားဒီကောင်လေးကိုအတောင်ပြလို့ရမှာမနော်ပြီးတော့ရင် control key လေးနေပြီးတော့ red တဲ့နေရာချက်နှိပ်ပါတဲ့ဒီဘက်က p ဆိုတဲ့နေရာလေးမှာဒီကောင်လေးကိုယာယီကျွန်တော်ကနေပြီးတော့ဒီဘက် selection ပေးလိုက်မယ်နော်ဒီကောင်တစ်ခုလေးပဲကျွန်တော်က selection ပေးလိုက်မယ်ပြီးတော့ဒီ function လေးမှာရှိတဲ့ p ဆိုတဲ့ကောင်ကိုအယောင်ပိတ်ထားလိုက်မယ်ဒီဘက်မှာစတုပ်တစ်ခုပဲယူထားတာပေါ့နော်စတုပ်မှာလည်းအထူပါကိုဘယ်လောက်ထူချင်တာလဲလေးစီထူချင်တာလားထူလို့ရတယ်ဒီသားမှာကျွန်တော်ဒီ function မှာရှိတဲ့ width tool လေးကိုတစ်ချက်သွားလိုက်ပြီးအဲ့ဒီကောင်လေးမှာကျွန်တော်ကိုဆွဲချင်တယ်လို့ဆွဲလို့ရတယ်နော်ဒီလိုလေးတွေဆွဲလို့ရမှာဒီ function လေးမှာဆိုရင်လည်းဒီလိုလေးတွေโอเคဒါဆိုရင်ဒီ tool လေးသုံးတာနားလည်လိမ့်မယ်လို့မျှော်လင့်တာပေါ့နော်အားလုံးပဲအဆင်ပြေလို့မျှော်လင့်တယ်အားလုံးအဆင်ပြေကြပါစေခင်ဗျာနောက်ထပ်ဗီဒီယိုလေးတွေအသစ်တင်တိုင်းတွေ့ရဖို့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ပြီးတော့ဘယ်နာက notification လေးကိုတစ်ချက်နှိပ်ထားပေးဖို့မမေ့ပါနဲ့เนาะအားလုံးအဆင်ပြေကြပါစေခင်ဗျာ